ပါဒနာတော်နှစ်2552ခုနှစ်ပထမဝါစုလဆန်းနှစ်ရဲ့2013ခုနှစ်ဇွန်လ17ရက်ရန်ကုန်တိုင်းမြန်ကုန်မြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းအားပြန်ပွားရေးဦးစီးဌာနစံပုတ္တိရိဗိမာန်တော်အတွင်ဆင်းရဲခြင်းပါပြုလုပ်အပ်သည့် ဓမ္မသဘင်အခမ်းအနားဝယ်မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစေအနန္တ၅ပါးနှင့်အနန္တ၅ပါးဥထိပ်ထားလျက်ဘိုးဘွားမိဘများနှင့်ဥတ္တဆိုးတို့အားယေရှုရဲ့ဒေါ်လခင်မိသားစုကိုကျော်သိန်းဆေးဆိုင်ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သော ပရိသတ်သမုပ္ပတ်ကိုပဋ္ဌာန်းနည်းဖြင့်လေးလာသုံးသပ်ခြင်းအပိုင်းကိုတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာရုံပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတ္တဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကပ္ပဂောတိဟိပိယပမေယံကာလံကရုဏောတိဒုက္ကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဣခြံသာစီပါလူလာတောင်းတာဂုံပေါင်းခါသဖြင့် နာထအမြင်ညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတဲ့တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတုကရဏိယောသတ္ထချင်းလဲအင်္ဂါမိတ္တကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုကြက်တိထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူရောကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုပ်အားထုတ်တော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပမန်းခြင်းတို့ကတောဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတတဝများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသောဝိနည်းများစွာတတဝဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုသည်ပြောင်းပြောင်းမှန်ကိုလျော့၍ကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း ပရိသတ်သမုပ္ပတ်ကိုပဋ္ဌာန်းနည်းဖြင့်လေးလာသုံးသပ်ခြင်းအပိုင်းကိုတလာယတနာပစ္စယဖတ်တော်တလာယတနာပစ္စယဖတ်တော်ပရိသတ်သမုပ္ပတ်အနေနဲ့မြတ်စွာဘုရားကဟောထားတယ်အာယတနာ၆ပါးရှိလို့ဖတ်တာဆိုတာရှိလာရတယ်လို့အရစကားနဲ့ပြောမယ်ဆိုလို့ရှိရင် မျက်စိရှိလို့ပြင်ဘက်ကမြင်စရာအာယုန်နဲ့ဆက်သွယ်မှုဆိုတာရလာတယ်။နားရှိလို့ပြင်မကအတန်အာယုန်နဲ့ဆက်သွယ်မှုဆိုတာရလာတယ်။နှာခေါင်းရှိသည့်အတွက်ကြောင့်ပြင်ဘက်ကအနံ့အာယုန်နဲ့ဆက်သွယ်မှုဆိုတာရလာတယ်။လျှာရှိသည့်အတွက်ကြောင့်ပြင်မကရသအာယုန်နဲ့ဆက်သွယ်မှုဆိုတာရလာတယ်။ ကိုယ်ကာယရှိသည့်အတွက်ကြောင့်ပြင်မကဖုတ္တဗဆိုတဲ့အာယုန်နဲ့ဆက်သွယ်မှုရလာတယ်။မနဆိုတဲ့စိတ်တွေရှိသည့်အတွက်ကြောင့်ပြင်မကဓမ္မဆိုတဲ့
ayon bong nhớ sống su tha đệ thủy đi tam an tha đệ ayon nhớ đi nè lẽ sát đệ mu sơn ya la đệ lo đi lo sát đệ mu ya la đệ sơn ra phát đa ốp giờ xây lý hà ayon đức huynh sát đệ mu ya la ra phát đa ở trong những điều mà mình suy bảy sao đó bao giờ tất chi tất đồ này cũng đều phổ biến tha tất chi tất đồ này bị cái này hoàn em mà bảy thứ sáu sáu này thứ đi lại tha này thứ dài này thứ sáu này xin đối với lớp trên là đấy nãy đi ài giờ đi ài ha phun phun đồ đẻ là ai là cái vui nhà nào bây giờ nam ở rùa bán luôn ở đây nãy nay yêu đi phun phun đồ đẻ là đấy kha sao đấy thế ya ai này organ này ba là đấy bao sense organ này ba là đấy ở đây cô nam ở rùa bây giờ ta lại đến nãy luôn đi luôn hả cái organ này ba là đấy thì sao đấy mua cô phun này nè ý nghĩa là đi bán là đi được chứ bây giờ ai ở đây sát đuổi ra là để xem là ta lại là nạp tiền xem phát đó sát đuổi ra là để khai giá đó cao số khán giả mua đi bỏ là để phát đa tiền xem vui lên nào khán giả mua đi bỏ là đi được chứ đôi khi đam mê mua số để trả nợ đi đôi đam mê mua số để trả nợ đi bỏ là để vui lên nạp tiền xem trả nợ ở đây đôi đam mua đi bỏ là được thôi bây giờ mua đi à khai mà xuất lan là vì số lối xin đó vì đơn nào vì sao ubadana số bây giờ đi lô la ở đây lô xuất lan là vì số lối xin đủ để mà bảo hòa được khu đi sau để gần này thôi đi sau thà để bảo hòa số là xí là giả đấy ở đây lô xí là ra cái ubadana vì sao bảo lô đi lô hả bảo hòa xí là mà đó chúng mu sát đến những sát đi xơ ra xí ro ra về, đa giờ mu bồ hòa bế sẽ sát đi xí mà ro xơ ra mà ra nang la ro ra về lo số bì sát đi bế sẽ xơ ra mà ra nang. Đi giờ này mà, ô chín đi chín xơ ra sát giờ này mà, sát đi ấy chiếu sẽ nì nè, ba ri la đi rồi số, to cà ri la re, pri di va ri la re, thâu cà ri la re, dom na da ri la re, u ba ya da ri la re lo. Ở số yên ya đấy, ngũ chú ya đấy, cú sinh em muốn nên chơi vào đấy, sinh sinh em muốn nên chơi vào đấy, sinh bình mãn nói nên muốn đi nên chơi vào đấy, xơ ra. Lúc qua ya là để bao giờ đấy chơi vào đấy, xơ ra không? Bây giờ tôi bảo các, tất sự tất đồ vào rồi, bảo vào tiêu phổ bị hỗ trợ. Bây giờ bây giờ tôi bảo các, tất sự tất đồ vào đấy nên là tất sai này. Bất hạnh cho nó tất sự này để mà gặp u, tất mê đi ba. Nhà sáp giá là thịt đem bì đó, u ba này thì là bít xì số này khá giá đó, em đang mà chè won này bỏ, ê đi cái này, ta lại là na bít xì à, phát đó luôn, số là này bắt đem bì đó, ta mà ai truyền này biểu mày suy, lưu đi mà, nhà sĩ ba là đấy, na ba là đấy, na không ba là đấy, lê à ba là đấy, cô ba là đấy, sĩ ba là đấy. Ở đây bà là đi đối chồng, bây giờ ai ở nè, sát tuổi mu số đấy, phát đạt được bao nhiêu đi, phi là đấy. Đa đi mà bà ấy, bây giờ mà sát tuổi lo giờ làm hậu. Telephone này bà là đấy, khai giờ rồi telephone này nè, vui làm bị sát tuổi già được luôn vậy. Lúc mà sát tuổi thì à, cái gì à đi đi, bà là. Ở đây bà là đi đối chồng, bây giờ ai ở nè, sát tuổi mu đi già là đấy. Ở đây mà. Ta lại là nạp bí xe phát đô sư rè nì à mà. Tát đô à rì gà lè bà vã lại miêu xa miêu miêu xì rè. Ê rì miêu xa xì rì đô cháu. Ta lại là nạ gù. Bà yên đà khá bíu gà đà lù. Sát thà yên đà nà nè ta lại là nạ lù. Thì xa gà lâu nà khu bóng bí rò ta lại là nạ lù rìm bíu lại. Bà bí lù rô sư tù chú tát đô à gà. Sĩ ta sĩ rè, yếu mà sĩ rè tát đô à sĩ rè. Sĩ ta sĩ rè tát đô à đô gà sát thà yê đà nà. Chào gùm nhau à yê đà nà sù rà, mà nà yê đà nà ụ bió rà. Sĩ khà yê đà nà rù, tò đà yê đà nà rù, gà nà yê đà nà rù, dì và yê đà nà rù, kà yê đà nà rù sù rà, yếu đà yà rì bó.
အဲ့ဒီယုတ်တရားမရှိတဲ့အရူပပြမာတွေကြတော့နန္တတဲ့ဖြစ်တယ်ဒါကြောင့်မို့လို့သူတို့အတွက်ခြုံပြီးငုံပြီးအောင်သတ္ထာယတနာ၆ခုမြောက်အာယတနာတဲ့တခါယုံနဲ့နာနဲ့ရောပြီးတော့လာတဲ့ပစ္စဝေါကာရဘုံလူသားတွေလို့နတ်ပြေ၆တက်ကနတ်တွေလို့တခြားသတ္တဝါတွေလို့အဲ့ဒီပုဂ္ဂိုလ်တွေကြတော့ယုံယောနာယောယောလာတာဖြစ်သည့်အတွက်ကြောင့်တလာယတနာအာယတနာ၆ပါးလို့ สัทธายตนะตาลายตนะဒီစကလုံးနှစ်ခုကိုပေါင်းထားလိုက်ပြီးတဲ့အခါတာလာယတနာဆိုတဲ့စကလုံးတစ်ခုတည်းကိုသုံးလိုက်တယ်ပေါ့ဒါကိုသရာနီးနဲ့ပြောမယ်ဆိုရင်ဧကတိတ်လုတ်တယ်တစ်ခုချင်းလုတ်ထားတယ်လို့ဒီလိုပြောတာစကားချင်းအောင်လို့ချုံထားလိုက်တယ်ပေါ့အဲ့တော့အာယတနာ၆ပါးနဲ့ပတ်သက်လာတဲ့အခါမှာ သရှိတတ္တဝါတွေနဲ့သက်ဆိုင်တဲ့အစ္စတိကယေတနာအင်တာနယ်ဘေးစ်လို့ခေါ်လူတွေရဲ့တဏ္ဍာမှာသရှိတတ္တဝါတွေနဲ့ပတ်သက်ပြီးတော့အတွင်းအာယတနာ၆ပါးအဲ့ဒီအတွင်းအာယတနာ၆ပါးကိုသာလေပရိစ္ဆေသမုပ္ပါဒ်မှာတာလာယတနာပြည့်စုံဖတ်တော်လို့ဒီလိုခေါ်တာများသောအားဖြင့်ပရိစ္ဆေသမုပ္ပါဒ်ရဲ့ဒေသနာတော်ရကပရိစ္ဆေသမုပ္ပါဒ်ဒေသနာတော်ရက သရှိတတ္တဝါတွေနဲ့သက်ဆိုင်မျက်စိနဲ့မြင်ရတဲ့အာယုံတို့နားကကြားရတဲ့အသံတို့ဆိုတာတချို့ကသက်မဲ့တွေကလာတာတွေရှိသေးတယ်ပေါ့ပြင်ပကလာတာတွေရှိတယ်အဲ့ဒါကြောင့်မို့လို့ဒီနေရာမှာအာရဏ၆ပါးလို့ပြောတဲ့အခါမှာစက္ခုသောတာကာနာစီဝါကာယမနလို့ဆိုတဲ့အစ္စတိကယရဏအတွင်းအာရဏ၆ပါးကိုသာပြောတယ်လို့ဒီလိုဆိုတယ် သို့သောအဘိဓမ္မာနဲ့ပတ်သက်ပြီးတော့အားလုံးခြုံပြီးငုံပြီးပေါ်ရတဲ့အတွက်တချို့အဘိဓမ္မာဆရာတွေကအာရဏ၆ပါးလို့ဆိုတဲ့နေရာမှာတဲ့အတွင်းအာရဏ၆ပါးတယ်မကပါဘူးပစ္စည်းကတော့အပြင်အာရဏတွေကလည်းပဲအကြောင်းတရားဖြစ်နိုင်ပါတယ်ဖြစ်နိုင်ခွင့်ရှိပါတယ်အကျိုးတရားကိုသာတက်ရှိတတ္တဝါတွေရဲ့တဏ္ဍာနဲ့သက်ဆိုင်တယ်အပြင်အာရဏတွေကတော့ မိမိတဏ္ဍာမဟုတ်ဘဲနဲ့တခြားတဏ္ဍာမှာဖြစ်တာနဲ့လည်းဆက်သွဲသက်ဆိုင်နိုင်ပါတယ်လို့ဆိုပြီးတော့သူတို့ကြတော့အဓိပ္ပာယ်ဘယ်လိုဖော်တော့ဆိုလို့ရှိရင်တလာယတနာပစ္စယဖတ်တော်ဆိုတဲ့စကားလုံးမှာတလာယတနာကိုသုံးမျိုးခွဲလိုက်တယ်သူကနံပါတ်၁ကသတ္ထာယတနာနံပါတ်၂ကဣစ္ဆတိကကိုယဉ်ညွှန်းပြီးတော့တလာယတနာ နံပါတ်၃ကဘာဟိရအာယတနာ၆ပါးကိုယဉ်ညွှန်းပြီးတော့တလာယတနာလို့စကလုံး၃လုံးကိုချောင်းလိုက်တယ်သတ္ထာယတနာတလာယတနာတလာယတနာအဲ့ဒီစကလုံး၃လုံးကိုတစ်ခါချုံးလိုက်တဲ့အခါတလာယတနာလို့ဖြစ်တယ်လို့ဒီလိုယူဆကြတယ်အဲ့ဒီယူဆတဲ့နည်းကိုလည်းပဲအထက်ကရာမှာရှင်းပြီးတော့ပြထားတယ်ဒါကြောင့်မို့ ဖြစ်နိုင်တဲ့သဘာဝတရားတွေကိုရှင်းပြထားတာဖြစ်တော့ကြောင့်ဒါလည်းပဲမှတ်သားသင့်တယ်ပေါ့သူတို့တုတ်တန်တွေကိုကြည့်မယ်ဆိုလို့ရှိရင်လေဘာဟိရယရဏလို့ဆိုတဲ့အပြင်အာယရဏတွေကလည်းဖတ်တာနဲ့ဆက်သွယ်တဲ့နေရာမှာဖြစ်ပေါ်လာနိုင်တယ်ပေါ့ဒါကြောင့်မို့ဒီနေရာမှာနှစ်နည်းမှတ်ရမယ်ပေါ့ တလာယတနာဆိုပြီးတော့စကလုံးနှလုံးကိုချုံထားတယ်ဆိုတာတစ်ခုတစ်ဖန်တလာယတနာဆိုတဲ့စကလုံးကိုသတ္ထာယတနာတလာယတနာတလာယတနာဆိုတဲ့ဒီစကလုံးသုံးလုံးကိုချုံထားတယ်လို့အဲ့တော့အာယတနာတွေအလုံးပါဝင်တယ်လို့ဒုတိယနေ့ကတလို့ဆုံးလို့ရပေါ့နော်အဲ့ဒါလို့ရှိတယ် အဲ့တော့တာလာယတနာဆိုတဲ့နေရာမှာအချင်းချင်းပြောရလို့ရှင်အာယတနာ၁၂ပါးစလုံးအခုဒီပရိသတ်သမုပ္ပါဒ်နဲ့ပတ်သက်ပြီးတော့အာယတနာ၁၂ပါးစလုံးကိုဖတ်တာဖြစ်ဖို့ရအကြောင်းတစ်ခုအနေနဲ့ထည့်သွင်းပြီးတော့မှတ်သားရမယ်ပေါ့တခါတာလာယတနာပစ္စယဖတ်တော်လို့ဖြစ်ပေါ်လာတဲ့အကျိုးတရား အာရဏ၆ပါးရှိသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားကိုပြတဲ့အခါမှာဖတ်တာ
ဒါပြင်ဖန္တာဆိုတာအားလုံးသိတဲ့အတိုင်းစိတ်ထဲမှာမိပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်တရားတစ်မျိုးပဲစိတ်တိုင်းစိတ်တိုင်းမှာဖန္တာရှိသည့်အတွက်ကြောင့်ဖန္တာဟာ သောတော့ပရိသတ်သမုပ္ပါမှာအဓိကအားဖြင့်တော့ဝိဘက်စိတ်တွေကိုအကျိုးစိတ်တွေကိုရင်ကျွမ်းတယ်။ဘာဖြစ်လို့တော့ဆိုရင်သင်္ခါရပစ္စယဝိညာဏငါးနေစလာပြီးတော့အကျိုးစိတ်တွေကိုသာရေပေါ်ရအားဖြင့်ရင်ကျွမ်းပြီးတော့ပြောတာဖြစ်တော့ကြောင့်ဝိဘက်စိတ်တွေကိုသာလည်းတခါတည်းရန်ကောက်တယ်ပေါ့။ဝိဘက်နဲ့ရှင်တဲ့ဖတ်တာကိုသာကောက်တယ်။သို့တော့တခါတည်းရန်ကျတော့လည်းပဲဖတ်တာရှိသည်များအကုန်လုံးကိုလည်
ဒီနေရာမှာဖတ်တာကိုချောင်းမျိုးမှတ်ရတယ်တဲ့။ဘာနဲ့ချောင်းမျိုးမှတ်တာတော့ဆိုတော့ဒွါရ၆ပါးရှိလို့ဖတ်တာကိုလည်းချောင်းမျိုးခွဲပြောမယ်။ဒွါရ၆ပါးလို့ဆိုတာစာရဲကိုသွားတတိမထားလိုက်နဲ့။စာရဲဟာကိုအမှတ်မထားနဲ့ကုသနာမှာဒွါရ၆ပါးဆိုတာပါလေလို့ဆိုရင် စက္ခုဒွါရတောတဒွါရကာနဒွါရစီဝဒွါရကာယဒွါရမနောဒွါရလို့ဟောတာဒွါရ၆ပါးပဲဒွါရဆိုတာပါဠိစကားမြန်မာလို့ပြန်လို့ရှင်တကားလို့ပြောတာပဲတကားဆိုတာဘာလုပ်တာလဲလို့ဆိုတကားဆိုတာဝင်မှုထွက်ဖို့ပဲဝင်နဲ့ထွက်တဲ့လူတွေအသုံးချတာဟောတကားခေါ်တာတကားဆိုတာဝင်စရာနဲ့ထွက်စရာ ဒီဒွါရဆိုတာကကြတော့ဘုသူ့ရဲ့ဒွါရတော့ဆိုစိတ်ရဲ့တကားလို့ဒီလိုပြောပေါ့စိတ်ရဲ့ဝင်စရာထွက်စရာစိတ်ဆိုတာတကယ်ကတော့တင်စားပြီးတော့ပြောတာဒါမက်တာဖော်ရီကယ်ဝတ်လို့ခေါ်တယ်ပေါ့တင်စားပြီးတော့ပြောတာစိတ်ဆိုတာအပြင်ထွက်သွားတာလည်းမရှိဘူးအတွင်းကိုဝဲလာတာလည်းမရှိဘူးပေါ့မရှိပြီမဲ့လို့စိတ်နဲ့ပတ်သက်လာလို့ရှိရင်သုတ္တံပါဠိတော်တွေမှာလည်းမြတ်စွာဘုရားဟောထားတယ်လေ ဒူရင်ကမံဧကစာရံအတရိရံဂုဟတယံဆိုတဲ့ဓမ္မပရမဟာစဉ်ဒူရင်ကမံစိတ်ဆိုတာအဝေးကြီးကိုသွားရတယ်လို့ဒီလိုဟောထားတာနော်တင်စားပြီးတော့ပြောတာစိတ်ကအဝေးသွားတယ်ဆိုတာဘာပြောလို့အမတန်ဝေးလံတဲ့ဒေတာကရှိတဲ့အာယုံကိုလည်းယူနိုင်တယ်လို့ဒီလိုပြောတာဘလောက်ဝေးဝေးအမတန်ဝေးလံတဲ့အာယုံကိုလည်းပဲချက်ချင်းရယူနိုင်တဲ့အတွက်ကြောင့်အဝေးကိုသွားတယ်လို့ဒီလိုပြောတာ ဒီနေရာမှာလည်းဒွါရလို့ဆိုတဲ့နေရာမှာအပြင်အာယုံကိုယူတာကိုအပြင်ထွက်ပြီးတော့အာယုံပြုတယ်လို့အဓိပ္ပာယ်ပြုလို့ဒီတကားဝါကထွက်သွားတာမျက်စိကနေအစင်းအာယုံကိုယူတဲ့အခါမျက်စိတကားဝါကနေပြီးတော့အစင်းအာယုံသွားယူတယ်လို့ဒီလိုဆိုလိုတာပေါ့နော်ဒါကြောင့်မို့လို့စိတ်ရထွက်ပေါက်စိတ်ရဒွါရတွေဟာခန္ဓာကိုယ်မှာတက်ရှိတတ်တော်တွေမှာချောင်မျိုးရှိတယ်တဲ့ အဲ့ဒီ6မျိုးကဘာတွေတုံးဆိုရင်မျက်စိနာနှာခေါင်းလက်ရာကိုယ်စိတ်လို့ဒီလို6မျိုးရှိတာပေါ့အဲ့ဒီ6မျိုးနဲ့ဒီဒွါရ6ပါးရှိသည့်အတွက်ကြောင့်ထိုးဒွါရ6ပါးကနေထွက်ပြီးတော့အာယုန်နေနဲ့ဆက်သွယ်တာဖြစ်သွားကြောင်းဖတ်တာကိုဒွါရ6ပါးနဲ့နာမည်ပေးလိုက်တဲ့အခါကျတော့ဖတ်တာ6မျိုးဖြစ်သွား စက္ခုနဲ့ပတ်သက်ပြီးသူ့ကိုနာမည်ပေးလိုက်တဲ့အခါကျတော့စက္ခုတံဖတ္တလို့တံဆိုတဲ့စကလုံးလေးကိုထည့်ထားတဲ့အဲ့ဒီကျတော့ပါဠိမှာစက္ခုဖတ္တလို့တော့မခေါ်ဘူး။ရသော်ဘုရားဟောတဲ့တရားတော်တွေထဲမှာအဲ့ဒီတံဆိုတဲ့စကလုံးလေးကိုထည့်ထားပြီးတော့စက္ခုတံဖတ္တသောတာတံဖတ္တကာယတံဖတ္တစီဝါတံဖတ္တကာယတံဖတ္တမနောတံဖတ္တလို့ဒွါရ6ပါးရှိသည့်အတွက်ကြောင့်ဖတ္တကို6မျိုးခွဲယူတယ်။ အဲ့ဒါလို့သဘာဝတရားကတော့တူတူပဲသို့တော်သက်ဆိုင်ရာဓာရတွေကိုကြည့်ပြီးတော့သူကအမျိုးအစား6မျိုးခွဲလိုက်တယ်ဒါကြောင့်မို့လို့ပရိစ္ဆေသဘောပတ်အနေနဲ့အာရဏ6ပါးနဲ့အာရဏ6ပါးရှိလာလို့ရှင်ဟောဒီဖတ်တာ6မျိုးဟာဖြစ်လာနိုင်တယ်လို့ဒါဖြင့်အာရဏ1မျိုးဟာ ဖတ်တာကိုဖြစ်စေတာလားတမျိုးတည်းကဖြစ်စေတာလားသို့မဟုတ်အာရဏအားလုံးကဖတ်တာတွေကိုဖြစ်စေတာလားဆိုတော့မဟုတ်ဘူးတဲ့
အနည်းဆုံးအာယတနာ၃ခုစုံတဲ့အခါမှာဖတ်ပါဦးဖြစ်စေ။ဒါကြောင့်မို့အာယတနာအများတွေကနေပြီးတော့ဖတ်ပါဦးဖြစ်စေ။ဆိုပါစို့စက္ခာယတနာလို့ဆိုတဲ့မျက်စိအကြည့်သူမျက်စိအကြည့်ထဲမှာထင်ဟပ်လာတဲ့ရူပါယတနာလို့ဆိုတဲ့အစင်းအာယု အဲ့ဒီစက္ခာယတနာနဲ့ရူပါယတနာနှစ်ခုစုံလိုက်တဲ့အခါမှာမနာယတနာလို့ဆိုရဲစိတ်ကလေးပေါ်လာတယ်။အဲ့ဒီပေါ်လာလိုက်တာနဲ့တပြိုင်နက်ဖတ်တာဆိုတာပေါ်လာ။အဲ့တော့အာယတနာ၃မျိုးပဲ။ဖတ်တာဖြစ်လာဖို့ရာအတွက်ကစက္ခာယတနာ၊ရူပါယတနာ၊မနာယတနာလို့ဒီလို၃ခုရှိတယ်။အဲ့တော့သုတ္တံပါဠိတော်တွေမှာဆိုရင်မြတ်စွာဘုရားကဘယ်လိုဟောတော်ဆိုရင် စက္ခုံစပတိစရူပေစဥပ္ပစတိစက္ခုဝိညာဏတိဏံသင်္ကတိဖတ်တော်လို့ဒီလိုဟောတာ။ဒါလက်တွေ့ဘဝနဲ့လည်းကိုက်ကြည့်ပေါ့။မျက်စိလည်းရှိရမယ်၊မြင်စရာအာယုံလည်းရှိရမယ်။မျက်စိနဲ့မြင်စရာအာယုံဆုံလိုက်တာနဲ့တပြိုင်နက်မြင်သိစိတ်ပေါ်လာတယ်။ဟော၃ခုဖြစ်သွားပြီ။မျက်စိရဲ့၊မြင်စရာအာယုံရဲ့၊မြင်သိစိတ်ရဲ့။အဲ့ဒီ၃ခုဟာအာယုံနဲ့ဆက်သွယ်မှုရှိသည့်အတွက်ကြောင့် ၃ခုဆုံလိုက်တာနဲ့တပြိုင်နက်ဖတ်တာဆိုတာပေါ်လာတယ်လို့ဒီလိုပြောတာเนาะအဲ့တော့ဖတ်တာဖြစ်ပေါ်လာပုံလေးကကြည့်အာယတနာ၃ခုနဲ့လာတာအဲ့ဒီမှာစက္ခုပတာရဆိုတာရှိတယ်ရူပါယုံဆိုတာရှိတယ်စက္ခုဝိညာဉ်စိတ်ဆိုတဲ့မနာယတနာရှိတယ်ဟောဒီ၃ခုဆုံလိုက်တဲ့အခါဖတ်တာဆိုတာလာတယ်လို့ဒါကိုပြလို့ရေ အာယတနာများစွာကနေပြီးတော့ဖတ်တာဆိုတာတစ်ခုဖြစ်လာတယ်လို့ဒီလိုဆိုလိုတာပါတဲ့အာယတနာအများကနေပြီးတော့ဖတ်တာဖြစ်လာတယ်အဲ့တော့ပရိစ္ဆေသဘုပ္ပယေနိယရကတော့ဒီအာယတနာနဲ့ဖတ်တာနဲ့အာယတနာရှိနေလို့ဖတ်တာရှိရတယ်ဆိုတာဒါပရိစ္ဆေသဘုပ္ပယေကသိပြီ အာယတနာတွေဖြစ်လာလို့ဖတ်တာဆိုတာဖြစ်လာရတယ်ဆိုပါစို့မျက်စိနဲ့အစင်းအာယုံမဆုံဘူးဆိုလို့ရှိရင်မြင်သိစိတ်မဖြစ်ဘူးမြင်သိစိတ်မဖြစ်လို့ရှိရင်စက္ခုတန်ဖတ်တာဆိုတာမျက်စိပုံမှန်မှီပြီးတော့ဖြစ်တဲ့အထိတွေ့ဆက်သွယ်မှုဆိုတာမဖြစ်နိုင်ဘူးတဲ့ဒါကပဋိစ္စသမုပ္ပါဒကတလောက်ပဲပြောတယ်ဟုတ်ကောင်းပြီပဋ္ဌာန်းနီးကြတော့ကြည့် တဏှာယတနာပစ္စယဖတ်တော်ဆိုတဲ့နေရာမှာစက္ခာယတနာနဲ့ဖတ်တာနဲ့ဘယ်လိုဆက်သွယ်တယ်လဲဒါကိုအရင်ကြည့်ရမှာ။ဟောတဏှာယတနာဆိုတာကိုစက္ခာယတနာသောတာယတနာကာနာယတနာစီဝါယတနာကာယယတနာမနာယတနာလို့အစ္စတိကာယတနာ၆ပါး။အဲ့ဒီအစ္စတိကာယတနာ၆ပါးနဲ့အတိအသီးဖြစ်တဲ့အခါမှာဖတ်တာနဲ့က ပဋ္ဌာန်းလို့ဘာပစ္စည်းတွေနဲ့ဆက်သွယ်လာတယ်လဲဆိုတာပဋ္ဌာန်းကြီးရဆင်ခြင်သုံးသပ်ကြည့်ရမယ်လေးလာသုံးသပ်ကြည့်ရမယ်အဲ့တော့စက္ခာယတနာဆိုတာကယုတ်တရားဖတ္တဆိုတာကနန္တရားစိရသိတ်တရားဟောစက္ခုတံဖတ္တလို့ခေါ်တယ်မျက်စိနဲ့စက္ခုတ္တရမှာဖြစ်သည့်ဖတ္တဖြစ်သောကြောင့်စက္ခုတ္တရမှာပေါ်လာတဲ့ဖတ္တဖြစ်သောကြောင့်စက္ခုတံဖတ္တလို့ခေါ်တယ် အဲ့ဒီမှာစက္ခာယတနာလို့ဆိုတဲ့ဟာကတခြားနာမည်နဲ့ပြောမယ်ဆိုလို့ရှိရင်မိယဝဋ္ထုယုတ်လေးပဲသူကစက္ခာယတနာဆိုတာစက္ခုဝဋ္ထုပဲစက္ခုဝဋ္ထုလို့ခေါ်စက္ခာယတနာလို့ခေါ်စက္ခုပတာရလို့ပဲခေါ်စက္ခုဒွါရလို့ခေါ်တူတူပဲလို့ဒီလိုမှားသူကိုတခါတည်းရန်စိတ်ရဲ့ အာယုံကိုထွက်ယူရာတကားဝသဖွယ်ဖြစ်သောကြောင့်စက္ခုဒွါရလို့ဒွါရလေးနဲ့နာမည်ပေးတယ်။တခါတည်းရန်ကြတော့စိတ်ရဲ့မိယာဝဋ္ထုယုတ်ဖြစ်သောကြောင့်စက္ခုဝဋ္ထုလို့နာမည်ပေးတယ်ပေါ့။စက္ခုဝဋ္ထုလို့နာမည်ပေးတယ်။အာယတနာနဲ့ပတ်သက်လာတဲ့အခါကျတော့စက္ခာယတနာလို့ဒီလိုနာမည်ပေးထားတယ်ပေါ့။စက္ခုပတာရယုတ်ကလေး။အဲ့တဘာဝဖြစ်ပုံလေးကိုသိချကြည့်လိုက်။မြင်သိစိတ်ကလေးဟာ ဘယ်ဝဋ္ထုယုတ်ပေါ်မှာမိပြီးတော့ဖြစ်ရတာလဲဆိုပါစို့စောင်းတန်ကလေးဟာစောင်းကျိုးပေါ်စောင်းအိုးပေါ်မိပြီးတော့ဖြစ်လာ
si dan le ha si go mi bi lo phit la a ra le we myin ti sait le ha sakkhu patara so de yassi aji yauk kle paw ma mi bi lo phit la de aku di niya ma sakkha ayatana so da yassi aji yauk kle be sakkhu wuthu le be taw mo yassi daka le be a ra go mi pyu bi lo sakkhu winyin sait phit de ai sakkhu winyin sait ne shin bi lo sakkhu winyin sait phit lai tha ne de bai ne pa la de ayo ne set de pe de phatta so da sakkhu winyin sait ne du du paw la da be ai do mi ya wuthu yauk phit de sakkhu patara yauk kle ga sakkha yadana le ga phatta so de sakkhu winyin sait ne du du wa phit de phatta so de tabawa taya le go patthan pisi ne ja lo be pong jesus pyu tha la ro so da da patthan ni ne le la Bhadani ne lila re khajaro. Bego dhamarun so, say sin leo nene chilaya. Say sin leo nene chilaya. Yesi ne sin ayoni son laitane de jaine. Yesi ne sin ayon son laitane, say sin a. Bhadamazon bala ron so. Eri sin ayongo. But when they do chant her like, say, I own so light on it, I net. The guy who print beat it, bizarre always unsightly polar. Eddie sickly bobby, yet dama, mean this say, so that Sakuin sickly polar. Eddie say, yet dobby, so that Kajaroma. Eddie, I own go lekane sickly polar. I own go lekane sickly polama, I own go so then it than did a nasa, so that polar. Ayongo song zane tan di rana sait pi de kha ma song phat de tam mat che cha de wo tho so de sait klei paw la de pi lo ma ayong yi ya da ko khan sa de so tho so ye naw ga set pi lo phit paw la de dara yong pi de kha ma tat tan sait lo di rupa yong le ye tat tan ha si twa de paw sait twa lo chauk twa de paw di lo so lo de ai do sakkha yadana so de Sakkhu patara le ha phe chin ga paw ni da rong lo me mae so lo shin di sakkha yadana le ha tu kamasa yauk kle be kan nyaw phit de yauk tiya kan nyaw phit de yauk tiya ha tu sa tin pi lo phit la de a chain ga ni sa pi lo sin sin ma pyat phit ni sa ye khana dai ma hori kamasa yauk tiya phit ni phit ni mi da kamasa yauk tiya ga sait 18 che khan so lo shin pyat twa ja de Now, this is the way to sell it. You can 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 sell it. Tu a gan ye a shei ne twa ni da sai ne pa pat da phu tu a to do sat twet mu ro shi de paw a de lu twa ni de sakkhu patara yauk le ha myet si ma pyet ma chin sa paw la de a chain ga ta ta long di poun san ne twa ni ma bae twa ni de a kha ja ro di sakkha yadana paw ha myaw mya soa shi de tan chi kre chi pi lo shi ni me paw khona ga kaung mi Sing I only in it, Eddie Sekupadara in it, so light it. So light loom, yen this ugly bolare, so that chima. Eddie mean this ailia. Yom yazo, those Sekupadara yo did it, pair Sekupadara yo go, mia male, lo sorea, she did bo. Eddie pair Sekupadara yo go, meet our own or so, do nep behind you, chit, Sekupadara yo go, meet the last of mammy udua. Do ye a yen jodin beat up. Rupa yong le paw la de a chain ma paw de sakkhu patara yauk kle go mi de tu ha a lo chu tin pi lo phit ne sakkhu winyin sait kle ga rupa yong ne sakkhu patara song lai de a chain kle ma sait ga bawin sait ga che chin pyat ma twa nai ni twa chaung atita bawin so da nun twa de bawin le ya de che ayon a thit win la di twa chaung bawin ha ma ngain ma de phit twa da de che But when leap yet, the chest, and there's a but when don't yet don't
But when don't yet don't do a kama, did you buy your nego? Let Saturday be a low low for ya, the car point be the Pisada with Sansa Sura Paula. Eddie say Paula kama, Saku when you say Sura Paula. Porok, eh? Jovazo, a dida buen lin, a yin ubapia in that Saku Padara Yosura, she. A dida buen at Yaina that Saku Padara Yosura, she. D Saku when you say Kalia. Do my dying in a chodin beat up chinid at Saku Padarayo de Shide, do chip beat and now my chipola at Saku Darayo de Shide, do neck up beat up chit at Saku Darayo de Shide, a myai shide tega, Rubayo net the dan do it. A did up when ye uba nep yang lad at Saku Darayo Kreshid. Aid of a duo, me the lello solution, Rubayo net, yang beat up chillad it. Saku Padarayo leo, me de, do it. Say bumble out, saw the so ye. A dida bowin, bowing us a lena, bowing up is it up, is that our answer? Say legit to a sword, a bow. Eddie say legit sword at Hori Sakai than Aliga. Saku when you say that Shinduela at Padago, Papi Sid in it, Jesu Pura, oh no, so. Nay the yap is say all it. Mia and in it, Jesu Pure. Now that Puri Sada Bissio, Jutin Pinin Bido, Jesu Pure Sakai and Aliga, Padama Chicken, Jutin Bido Pinin, Jutin Pinin no option, Jesu Pure, Puri Sada Bissio. Now that Sakai and Aliga do a secondary so Bido, in the real Lule Corre. Dajamolo, in the Ria Tatinele, Jesu Bure Sakai de Nalega, Yodea, Padaga, Nandea, Yone Nanesura, Ponsalu Mayadi dejang, Webeo da Piseo, or Titatine, Jesu Bure Sakai de Nali, she need on Padago, Jubura Pidojang, Ati Piseo, Magenguagan, Jesu Bura Pidojang, Avigada Piseo, Soro Sakai de Nagani, Pada. So, as Sakai the Nap Bissia, Padolo, Sureniama, but hang up Penebisi, Wenla, also, Chopisi, Wenla, look to Lubiora, Apatani, Chile, Lucy, Chopisi, Nedea Bissi, Buriza da Bissi, Eneria Bissi, Wepeo da Bissi, Ati Bissi, Awigada Bissi, look. What do you say that it is? Don't you? Solura di, the Bawa di Anakua, Satuela de Kama. Di, a chow di ama, sai dadi lady shide. Ei sai dadi diga, pari le surago. Patani jaro dari was shimbia. No praise at the Bamaro, the law, they say, Mishimbia wu. Di, chow di asilo, judia shiade, sura lava biore. Or, patanjaro, they say, tabido, shimbia, look, to look yor. Dali would nale lilo shi. ตอดายตนะก็นี่ภิโรตอดายตนะปิเสยะผัดโซเลยที่6ปิสีเวกานายตนะปิเสยะผัดโซเลยที่6ปิสีเวสีวายตนะปิเสยะผัดโซเลยที่6ปิสีเวกายายตนะปิเสยะผัดโซเลยที่6ปิสีเวสายะสายะอายุเลริเปียงตัวราเวสิเดรูปายุเนสักขุปะดาราโซยิงสักขุวิญญะสิทธิ์บ่ ตัดดายุเนี่ยตอดาปดาราสุยตอดาวิญญาณสิกณายุเนี่ยกณาปดาราสุยกณาวิญญาณสิสีวาปดาราเนี่ยรัตตายุสุโลสิสีวาวิญญาณสิกาปดาราเนี่ยพุทธปายุสุโลสิกาวิญญาณสิลูกสายะสายะตบาวะเตยาลิริตุถวารานะตุตุอายุเนี่ยตุผัตตะเนตุเอริลูตวาจะเรแกนอกซ้อมมนาเยตนะสวะ ไอ้มนายรณะဆိုတာဘာကိုပြောတာတုံးဆိုတမအားဖြင့်မနာယရဏဆိုတာစိတ်ပေါင်း89ခုပြောတာဒီနေရာမှာတော့လောကိစိတ်ပဲယူတယ်လောကိစိတ်ထဲမှာတခါဝိပ္ပစိတ်တွေလောက်တင်တချို့ကြားကယူတယ်ပေါ့ကဲထားတော့မနာယရဏဆိုတဲ့စိတ်မနာယတနာပစ္စယဖတ်တော်လို့ဆိုလို့ရှိရင်ဘယ်ဖတ်တာဖြစ်မှာတုံးဆိုရင်မနောတံဖတ်တာပဲမနောဓာရမှာဖြစ်တဲ့ဖတ်တာတရားဒီမှာလည်းပဲ
Tao đàn bà lì đồ yạp yô mê sư. Mình nên sa, bà đê sa, tham mê sa, ô bì sa đi, mà nấu với nhà nàng, đây nàng tình ngạc đi phát tố bê. Thầm á sư rè, ai yô nè, mà nà nè, sông đuôi lại đề, khá mà, mà nấu với nhà sư chết đề. Ê đi tông ngu bão sông bì chê hà, phát tạo, sư rà bó là đề, lô. Ồ, tao đàn bà lì đồ đề mà, đi lưu xên nè. À khu đi, bà đê sa tố bà mà, mà nai đà nà bì sư à, mà nấu tàn phát tố lô, bió mê. Mà nói ra nà chào, phát tạp chết đế sư rè nì mà, mà nói tạm phát tạp chết đế bó. Ê ra chào rộ, mà nói ra nà gà lè bè, nàn đế yà bè, mà nói tạm phát tạp gà lè bè, nàn đế yà bè, xây nè xây rè tế. Xây nè xây rè tế sư rà gà, bón trù ghê ra, ạ trù rù gà mùi phá chà. Khó nà gà yếu nè nàn lù mà hô gù, khó nà gà, sạc gù bà đà rà rù, tò đà bà đà rà rù, gà nà bà đà rà rù, sì vò bà đà rà rù, gà yà bà đà rà rù, sà, chú tìm mùi phá thà rà. Chú tìm mùi phá vì sạc gù thao gù bìu rà, phát tà gù thao gù bìu rà. Đà chà rò sạc nè sạc rà tì hà, bà nù mùi phá lạ rà phá tò chà hò. Tù chà rò, bà thàm bà sì nè nè, mìu tù rà bà mìu rong sùn, tà hà sà tà mìu rè, à tù rà quà. Bà thàm gà lè vè tù à, mà tù nhì rà mìu lì rì sì rà bò. Sau đó, chạy nu mối phá là ra, ta ấu sụ. Chưa tên bí rõ mối phá là ra, bú rì xa ta ra, ta ấu sụ. Ở trong đi ai, nào mà mối phá là ra, ta ấu sụ. Bí xa xa ta, mì hoa ta ấu sụ. Anh lúc ấu sụ lì rì xì. Ai yô nê nê chê sụ bíu ra, à ràm ra gà ấu sụ ta khu. Anh lúc tu ấu sụ lì nê tu. À khu tì á chá rõ, xây nê sở đầy sụ ra, chạy nu mối phá là đi đoà chá. Ta hà xa ta ấu sụ đê. Thá xa đã ổ sụp chí đi đuổi cháu. À khu mà nai ra nà đi mà nó tạm phát tạp chết là rẻ khá chá rõ. Bạn nè bí xí nè chế sụp chú rung sọ. Cô bí xí nè chế sụp chú rẻ. Thá lê bè vi bè gô yu đi đuổi cháu. Vi bà gà bà rẻ. Vi bè xây bà hô phú sổ rô xin. Nó vi bà gà mà bà yà phú sổ rào rõ. Mà yà mà bọ nó. Ê rô vi bè gô yu bì rô vi bà gà xây nè. Mà nai ra nà sổ rà. Xây đi. Phát tạ sư ra, mà nó tạm phát tạ sư ra, phát tạ đi á. Ấy đi mà, cô bí xe át tạ đi nè chế sư bíu rè, cô bí xe át tạ đi sư ra bà lê xuyên, tạ hà sá đá. Ở đủ rù áp xe bí rò chế sư bíu rè, ên nhá mê nhá, áp dạ nàm xe bí rò chế sư bíu rè, nây tê yá, mì áp xe bí rò chế sư bíu rè, vi bà gà, xe gà, nhìn tê bí rò, nê rì rò chào, xe rà tê gà lê nhìn tê xe á rè, sở ra vi bà gà tát đi nè, chế sư bíu rè. Nào đất khu ạ, xây sở ra vi nhà nà hà ra sĩ đi đoà chào, à hà ra anh nè lè chế sư bíu rè. Mà nè nè rì sĩ đi đoà chào, anh nè rì nè lè vè, anh nè rì à tát đi nè lè chế sư bíu rè. Nào xây nè sở ra đây chế sư bíu rè, tù lê tù, tàm bè yếu đạp bí sĩ nè lè chế sư bíu rè. Sĩ nè rông chế sư bíu lô á thí, mà kênh quà gần chế sư bíu rà phí thoa chào, à vi gà tà lô. Bao lại đây khá chả là cố bí xì. Cố bí xì át tát đi nè chế sư bíu rà. Ê đi bà thang yên tà bó gù, bà rí xa tà bó bà nè bíu rè khá chả là tà lại rà nà bí xì át phát tò lù tà lao lì vè bíu lại đi. Nhất sá bíu át tà lao bè hò rè. Bà thang chả là thắp bí rò ạ tế xì lại đá. Nó. Sá khá rà nà bí xì át phát tò. Ờ, tốt đà rà nà bí xì à phát tò, khá nà rà nà bí xì à phát tò, xì vay rà nà bí xì à phát tò, kà yà rà nà bí xì à phát tò, mà nà rà nà bí xì à phát tò sô bì. À tế xì, xài à tà khú xì nè, bà thà nì rì nè, sát tòi bì rò tì lô. Nà sà bì à, hò đà. Đà gà, tà xì tà tò à, mì mì rò yè tàn nà mà, tàn tàn tù mà, phít tè hà rì nè, bìo tòa rà. Ủa bà mẹ sẽ khai ra nà gà lè bố gù tù ưu yè tàn nàm áp chết đế. Phát tà gà lè vè đi bố gù yè tàn nàm áp chết đế phát tà. Bố gù mà quê vù. Bố gù mà quê á vù. Ê tù tàn nàm áp chết đế sẽ khai ra nà gà ngá tàn nàm áp chết đế phát tà hù chế dù bíu rà đàm yô mà hậu phù. Tà đàn tù rè lúc yô rè tàn đàn phết sinh. Cô tàn nàm áp chết đế sẽ khai ra nà gà cô tàn nàm áp chết đế phát tà hù chế dù bíu rà quà. Kể từ khi cao mi, ba hi ra ấy đó na, ở bên ai ấy đó na thì cái này bị rồi, họ chế sư biểu này này lúc sau đấy, ở yêu sa đây ya ya chả rồi, bữa thanh này này bị lưu sư miền đông làm lại, sau đó,
ခန္ဓာတော်ငါပြောထားတယ်ဘာဟိတယရဏတွေကိုလည်းထည့်ပြီးတော့ပြောတယ်ဘာဟိတယရဏတွေကခြောက်ခုရှိတယ်ရူပါယတနာအစဉ်တတ္တယတနာအတံခန္ဓာယတနာအနံဇီဝယတနာရောရတယတနာအရာဖုဒ္ဓဘာယတနာအတိအတွေ့ဓမ္မယတနာသဘာဝတရားဆိုပြီးတော့အားလုံးဘာဟိတယရဏ 6 ပါးရှိတယ် အဲ့ဒီ6ပါးကနေပြီးတော့လည်းပဲဖတ်တာကိုကျေစုပြုနိုင်နေတယ်လို့အချို့ပြီးတော့မှဆရာတွေရဲ့အဆိုအရဒါကိုပဋ္ဌံပစ္စည်းနဲ့ဘယ်လိုပြောမလဲလို့ဆိုတဲ့အခါကျတော့ကြည့်ရူပါယတနာကနေဖတ်တာကိုကျေစုပြုရမယ်ဘယ်ဖတ်တာတုံးဆိုရင်ရူပါယတနာကကျေစုပြုတာစက္ခုတံဖတ်တာမျက်စိ၄ပါးမှာစက္ခုဝိညာဉ်စိတ်နဲ့ရှင်တွဲပြီးတော့လာတဲ့ဖတ်တာလေးကို เจซุปิゅดาเอ้อสักขุวิญญาณสิทธิ์เนี่ยရှင်ตွဲပြီးတော့ลาได้ผัตตะเลโอเจซุปิゅดาเอ้อสักขุวิญญาณสิทธิ์เลก็บ่าโกอายุปิゅดาตรงซอเส้นอายุโกอายุปิゅดาอเส้นอายุโกอายุปิゅดปี้တော့มาสักขุวิญญาณสิทธิ์ก็เลยปอลุยาสักขุวิญญาณสิทธิ์ปอไล่တော့มาผัตตะสรัสปาลาเอ้อตุฏฐัมปาลีတော့มาคุณน่ะပြောถ่าได้ไตสักขုံสะปะเตยสะรูปีสะอุปิสสติสักขุวิญญาณนะ တိဏံတင်္ဂတိဖတ်တော်မျက်စိနဲ့အစင်းအာယုံစုံလိုက်မိတဲ့အခါမှာထိုမျက်စိနဲ့အစင်းကိုအစင်းအာယုံကိုအကြောင်းပြုပြီးတော့မြင်သိစိတ်လို့ခေါ်တဲ့စက္ကဝိညာဉ်စိတ်ကလေးပေါ်လာရတယ်တိဏံတင်္ဂတိပတ်တော်အဲ့ဒီစက္ခုပဒါရရဲ့အစင်းအာယုံရဲ့မြင်သိစိတ်ရဲ့သုံးခုစုံစည်းမိလိုက်ခြင်းကြောင့်ဖတ်တာဆိုတာပေါ်လာရတယ်ဒီလိုဟောတာဟုတ်အဲ့လိုဟောတော့ ခုနကစက္ခာယတနာနဲ့ဖတ်တာနဲ့ဆက်သွယ်မှုကိုပြောပြီးနေတရာတို့ပုရိဇာတာတို့နှီးတွေနဲ့เนาะအဲ့ဒါလို့6ပစ္စည်းအခုတခါရူပါယတနာကနေပြီးတော့ဖတ်တာကိုဘာပစ္စည်းတွေနဲ့ကျေစုပြုလဲလို့ပဋ္ဌာန်းရှုတော့ကကြည့်မယ်ဆိုလို့ရှိရင်เนาะအာရမဏတတ္တိနဲ့ကျေစုပြုတာသူကအာယုံအနေနဲ့ကျေစုပြုတာဖြစ်တော့ကြောင့် ရူပါယတနာဟာအာယုံရူပါယတနာကိုအာယုံပြုပြီးတော့မှစက္ခုဝိညာဉ်စိတ်လေးပေါ်လို့ရတာဖြစ်တော့ကြောင့်အာရမဏအဲ့ဒီအာရမဏဒီကြွတင်ပြီးတော့ဖြစ်နေတဲ့အာရမဏဖြစ်တော့ကြောင့်ပုရိသတ္တဟောအာရမဏပုရိသတ္တရှိနေတော့ကျေစုပြုတာဖြစ်တော့ကြောင့်အဋ္ဌိမကင်းကွာခင်ကျေစုပြုတာဖြစ်တော့ကြောင့်အဝိကတာဆိုပြီးတော့၄ပစ္စယတ္တိနဲ့ကျေစုပြုတယ်လို့ဟောဘာဟိတယရဏနဲ့ထည့်ပြီးတော့ ဒီတဏှာရဏပစ္စယဖတ်တော်ဆိုတဲ့ပရိစ္ဆေသဘောဘက်ကိုပဋ္ဌာန်းလေးနဲ့လေးလာသုံးသပ်လို့ရှိရင်ဒီလိုအဖြေထုတ်လို့ရတယ်ပေါ့ထို့တူပဲဒါနားလည်သွားလို့ရှိရင်တတ္ထာယတနာဆိုတဲ့တတ္ထာယုံခန္ဓာယတနာဆိုတဲ့ခန္ဓာယုံဇီဝယတနာဆိုတဲ့ရတ္တယတနာဆိုတဲ့ရတ္တယုံဖုဒ္ဓပါယတနာဆိုတဲ့ဖုဒ္ဓပါယုံဓမ္မယတနာဆိုတဲ့ဓမ္မယုံ အဲ့ဒီဘာဟိရယရဏ6ပါးလည်းပဲဆိုင်းဆိုင်းရစိတ်တဘာဝတရားတွေနဲ့ဆက်သွယ်ပြီးတော့ဖြစ်လာတဲ့ဖတ်တာကိုခုလို့ပြောတဲ့အာရမဏတတ္တိနဲ့ပဲကျေစုပြုတယ်လို့ဒီ၄ပစ္စည်းနဲ့ပဲသွားတယ်ပေါ့နော်ဒီ၄ပစ္စည်းနဲ့ပဲသွားတယ်နောက်ဆုံးအားလုံးခြုံငုံပြီးတော့ပြောလိုက်မယ်အားလုံးခြုံငုံပြီးတော့ပြောတဲ့အခါကျတော့တခါတရံကျတော့အဲ့6မျိုးလုံး ဘာဟိတယရဏ6မျိုးလုံးကကျေစုပြုတာမျိုးလဲရှိနိုင်သေးတယ်ပေါ့အဲ့ဒါလို့ကျေစုပြုတဲ့အခါကျလို့ရှိရင်ဘာဟိတယရဏ6ပါးကနေပြီးတော့မနောတံဖတ်တာတစ်ခုတည်းကိုကျေစုပြုမယ်။ဘာဖြစ်လို့တုံးဆိုတော့မျက်စိကအဲ့ဒီအာယုန်နေအားလုံးစိတ်ကအဲ့ဒီအာယုန်နေအားလုံးကိုတွေးခေါ်ပြီးတော့ကြည့်လို့ရတာဟုတ်။ရူပါယုန်ကိုလည်းပဲစဉ်းစားလို့ရတယ်တတ္တယုန်ကိုလည်းစဉ်းစားလို့ရတယ်ခန္ဓာယုန်ရတ္တ
bỏ là để mình nói tam phát đạo, phát đạo đi này Jesus biểu rồi nó xong rồi, ai đi chờ rồi, Aramana tát đi, tao cứu lên này về Jesus biểu rồi, lục lục biểu rồi, Puriza đa rồi, mà ba la rồi, Aramana tát đi, tao biểu lên này Jesus biểu rồi, ai cũng biết biểu rồi, Jesus biểu rồi, ta ga, ta lại là nạp biết gì à, phát đạo, rồi đấy, bây giờ tao mới bắt cô, bắt thằng đi chứ, tông đã biết rồi, đi bỏ.
ထက်ကရာဆရာမရေးထားတဲ့သုံးသပ်ပြတယ်ဒီတစ်ခုတခါနောက်တစ်ခုသွားကြည့်ရအောင်ဘုန်းကြီးတို့တွေမှာတဘာဝကိုစဉ်းစားကြည့်လိုက်အာယုံနဲ့စိတ်နဲ့ဆက်တဲ့မှုရသွားတာဟာဖတ်တာလို့ပြောတယ်အဲ့ဒါလို့ဆက်တဲ့မှုရသွားလို့ရှင်ဒီတိုင်းပဲရနေသလားဆိုတော့မရက်ဘူး အယုံကနှစ်သက်เสียအယုံဆိုလို့ရှင်ချမ်းသာတဲ့ခံစားမှုပေါ်လာတယ်အယုံကနှစ်သက်เสียအယုံမဟုတ်ဘူးဆိုလို့ရှင်ဆင်းရဲတဲ့ခံစားမှုပေါ်လာတယ်ပေါ့ဆိုလိုတာကအယုံကိုကြည့်ပြီးတော့ခံစားမှုတွေပေါ်လာတယ်အယုံနဲ့စိတ်နဲ့ဆက်သွယ်တာကိုအကြောင်းပြုပြီးတော့ခံစားမှုဆိုတဲ့ဝေဒနာတွေပေါ်လာတယ်ဒါမှန်းနဲ့လေမမြင်ဘဲနဲ့ အတွေ့အကြုံဆိုတာမရဘူးမကြားဘဲနဲ့အတွေ့အကြုံဆိုတာလည်းမရဘူးเนาะအားလုံးဟာစမ်းသပ်ပြီးတော့ကြည့်ကြမျက်စိကနေပြီးတော့မြင်ဘူးတဲ့အာယုံပေါ်မှာအတွေ့အကြုံနားကကြားဘူးတဲ့အသံပေါ်မှာအတွေ့အကြုံနှာခေါင်းကအနံ့ရဘူးတဲ့အနံ့ပေါ်မှာအတွေ့အကြုံလျှာကလျက်ဖူးတဲ့အရသာအာယုံပေါ်မှာအတွေ့အကြုံခန္ဓာကိုယ်ကထိတွေ့ဘူးတဲ့အတွေ့အာယုံပေါ်မှာအတွေ့အကြုံစိတ်ထဲမှာကူးဘူးတဲ့အတွေ့အ
No? Vedana sura experience or object. Feeling low lep jan yarebo, amyagara, Vedana sura feeling. I only the good, so meet her lucian, a twitch only a yard her. Lurima, a twitch only a sheerily. Tamayadi mien lucian, chin as a red, twitch only a sheet her. Tamayadi mien ane a lulu chin navy lua. Samyan ane leveng an navy, no? A twitch only biora, meo di mien lucian, san navy lua. Jodin biro. Didn't you hurry that they biro matin shavu? Tamayadi mien lucian, a lulu yago, the dwee up chillar. Oh, Babilo also, a twitch. Oh, Pata bisia, weed an asura di lula. Padaya, sons of Aji Lili, we didn't have Chipola, Aji Lili. Tajamulu. Praise at the Obama, yes of Yaga, Pada Bissia, we didn't know. Hall like that. Get a little hole, come. Kunarunga, Padago, Benamu Quera, eh? Dwara Chabago, Gibido, Padago, Chomu, Saku Dwara, ma, Pada, the Mu. No, Saku Dambada, Toda Dwaraga, Pada de Ku, Kana Dwaraga, Pada de Ku, Siwa Dwaraga, Pada de Ku, Kaya Dwara, Pada de Ku, Mano Dwara, Pada de Ku, Losobido. Pada u Chom Yuquet. Eri Pada u Chom Yuquet the Lube. We did not haleve, Pada Lube, Siddhi. The Bawat, the Yali de Kuwe. Say Alone, said the Bido Chiponine, the Bawat, the Yali de Ku. Tugu leve, panda wu kwede lube, wira na wu leve di niya ma chom yu kwede. Panda wu chi bido tugu name bila de, sa lu bio yin, seku tan panda sa wira na lu, ada lu kore tua. Seku tan panda sa wira na sura, seku tan panda chom pila de wira na lu, di lu bio. Seku wira na, toda wira na lu, elu sa re ma matomu. No, Pada Nameva Tebido Biotare. Seku dan Padaza, Widena. Toda dan Padaza, Widena. Kana dan Padaza, Widena. Siwa dan Padaza, Widena. Kaya dan Padaza, Widena. Mano dan Padaza, Widena. A chanty iron Namegua Tebido, di Widena, which home you quebitare. Era Pada Visia, Widena, Maleve, Widena, which home you ludilu, my papa. Erilubioro, Patani ya Padane Widenaha, Blue Saturn, who she the lay. Tama and Jamian Neves, send that July. So, Badu Konaga Ruba yo net Sakubadara, so like that, Kama. So, Badu, yet lonely net Saint Ayun, so like that, Kama. Mean this a lay bolare. Eri mean this a bolara net of Yaina, Badula own solution, Pada. Sonzipi moli lare, Pada la laitane, balarose, Naga, Pada visia, weedenasura lare. Tatodan balido de maleve, pissing leo till the hotter.
ဒါပေမဲ့ရှင်းအောင်ဖြစ်တယ်လို့တော့မအောင်မိနဲ့ပို့ပြီးတော့ထင်ရှားလာတဲ့သဘောလေးတွေကိုမြတ်စွာဘုရားရှင်းအောင်လို့ခေါ်ထားတာเนาะမြန်မာလူပြောရင်မြေမျက်စိစက်ခုပဒါရနဲ့မျက်စိအကြည်နဲ့အဆင်းအာယုံလေးနဲ့ဆုံလိုက်တဲ့အခါမှာမြင်သိစိတ်ပေါ်တယ်အဲ့ဒီသုံးမျိုးစုံစည်းမှုခြင်းဒီပင်လေဖတ်တာဖြစ်လာတယ် ဖတ်တာဖြစ်ခြင်းကြောင့်ဝေဒနာဖြစ်လာတယ်ဝေဒနာဖြစ်ခြင်းကြောင့်တဏှာဖြစ်တယ်လို့ဒီလိုသွားတာဒါကတုတ်တံပါဠိတော်တွေထဲမှာလည်းပဲဖြစ်စဉ်လေးကိုဒီလိုဟောတာအဲ့ဒီနေရာမှာဖတ်တာဖြစ်လို့ဝေဒနာဖြစ်တယ်ဆိုတာဖတ်တာဖြစ်ပြီးမှဝေဒနာဖြစ်လာတာမဟုတ်ဘူးဖတ်တာရဲ့အရှိန်ပေါ်မှာကြည့်ပြီးဝေဒနာရဲ့အရှိန်ဟောဆုံးဖြတ်ရတာဖြစ်တော့ကြောင့်ဖတ်တာနဲ့ဝေဒနာဒ
về đến áp chế đấy luôn thì nó khó ra, nó cái câu gì miễn đi xây cái mà ở bên mà tiền thà để bao giờ đi miễn đi xây cái mà xây ra đây bao nhiêu tiền nữa rồi nó con nó cứ xin miễn đi xây cái mà con nó cứ xin ở đây con nó cứ ở bà rịa rồi sao phát đà để quỳ ra đà để tiền nhà để xây ra đà để cái cái đà để xây vị đền để mình đi cả ra luôn ສະກຸວິນຍານໃສ່ຜິດໃດຜິດໃດອັນນີ້ຄົນນະຄູວ່າອັນນີ້ຄົນນະຄູຍະສະກຸວິນຍານໃສ່ກະເລຍອານຸປ້ອງໄລລູຊິຊິຄຸທີຊິຄຸວ່າ ဆိုင်တတိမပြတ်ဖဲနဲ့ခွဲလို့တစ်ခုစီတတန်စီထားလို့မရဘူးတဲ့အဲ့တော့ဂျိုင်းလူဖြစ်ကြတယ်လို့ပြောတာဂျိုင်းလူဖြစ်ကြတယ်လို့ပြောတော့ဖတ်တတ်နဲ့ဝေဒနာဟာဂျိုင်းလူဖြစ်တာပဲဂျိုင်းလူဖြစ်ပေမဲ့လို့မြတ်စွာဘုရားပရိသတ်သဘောဘာဖတ်တတ်ပစ္စယဝေဒနာလို့ဒီလိုခေါ်ထားတယ်နော်ရှင်းနောက်ကဲ့သို့ခေါ်ထားတာတကယ်ကတော့ရှင်းနောက်မဟုတ်ဘူးဂျိုင်းလူဖြစ်တာတဲ့အဲ့တော့ဂ
สภาวะสักขุตัมปัตตะสรณะเนี่ยเป็นมาชื่อล่ะรู้รู้ส่วนสักขุวิญญาณใส่มาชื่อเลยไอ้นี่สักขุตัมปัตตะเจ้าผิดล่ะเดเวทนาเนี่ยก็เป็นมาชื่อล่ะรู้ส่วนสักขุวิญญาณใส่มาไปชื่อเลยชื่อดีด้วยจังตรุณะคือว่าใจหนูผิดล่ะจ้ะใจหนูผิดล่ะดีด้วยจังบาปิสีรงค์โลเมโลสินตะหาสาตะปิสีปอตะหาสรณะใจหนูสาตะสรณะผิดล่ะ ใจหนูผิดล่ะพี่รอบาบิโลอาจารย์เนี่ยอโจเยหลุเปล่าอ่ะรู้สรุปสิแกซึ้งอาจิบ่พระองค์ไหนมีเลยท้วนไล่ท่านเนี่ยได้ใจเนี่ยอเลี้ยงเลยอ่ะป้อล่ะเลยสุดแรกเข้ามามีเจ้าคลีป้อไล่ท่านเนี่ยอเลี้ยงป้อล่ะครับใจหนูเว้ยอ๋อใจหนูป้อล่ะเออบดุอาจารย์หนูเปล่ามาตรงสิมีเจ้าคลีอ่ะเจ้ามั้ยอเลี้ยงเลยก็อโจเว้ยหลุที่หลุเปล่ามาเว้ย เนมินีปอล่ะโลอเลี้ยงปอล่ะเลยส่วนเนมินีก็อาจารย์มั้ยอเลี้ยงมาอโจไปบ่เอ้อล่ะโลเวอะคูพัฒนาเนี่ยเวทนาหาใจหนูปอล่ะไปมั้ยลูกพัฒนาก็อาจารย์เตียเวทนาก็อโจเตียลูกดิโลต้องเนี่ยเอ้อล่ะตะหัสสัตตะบ่นตุเกนาสรว่าเอ้อล่ะเปล่าอดุรวะผิดปอล่ะจ้ะเดอดุรวะผิดปอล่ะนี่ด้วยจ้ะตะหัสสัตตะตัตติยะ อัญญานังเจตสุปิฏฐะဖြစ်တော့จังอัญญมัญญะตัตติมีญาณีเนี่ยเจตสุปิฏฐะဖြစ်တော့จังนิฏฐยะตัตติที่ปริสัตตวุปปัมมาวิปากะเตียฤดิกะทาระဖြစ်တော့จังวิปากะตัตติเนาะสิทธิ์ဖြစ်တော့จังอาหารตัตติเอาตะแกชื่อนี่แหละสิทธิ์เนี่ยพัฒนาเนี่ยเวรณาสรว่านันทยาฤดิဖြစ်တော့จังตัมปยุตตะตัตติ တကယ်ရှိနေတော့ကျေးဇူးပြုတာဖြစ်တော့ကြောင့်အဋ္ဌိတတ္တိမကင်းကွာခင်ကျေးဇူးပြုတာဖြစ်တော့ကြောင့်အဝိကတတ္တိလို့ဆိုတော့ရှိပစ္စယတ္တိနဲ့ကျေးဇူးပြုတယ်လို့ဟောဖတ်တာကရှိပစ္စယတ္တိကိုအသုံးပြုပြီးတော့ဒီဝေဒနာလေးကိုဖြစ်ပေါ်စေတယ်လို့ဒီလိုဆွလို့တာပေါ့ဝေဒနာရဲ့တဘာဝတရားတွေကိုထင်ရှားစေတယ်လို့အကြောင်းအကျိုးအနေနဲ့မြတ်စွာဘုရားကဒီလိုဟောတယ် တခါ အဲ့ဒီ ဖတ်တာလေးက
สักวันหนึ่งสิเนี่ยดูดูว่าเช็ดเวรนาเลี้ยวดีโลเจสุบิวเรลุสรอเอริพันธ์ด่ากันที่เป็นสิ่งที่เนี่ยเช่นเนี่ยเวรนาเรียจารอพาปิเสียตัดที่เนี่ยเจสุบิวโรอุปมาเมสวาโรสักวันหนึ่งสิโกมีบีรับเช็ดพันธ์ด่ากันตัวน้องมาเช็ดตั้มเรย์ไซน์ไซชีเรตันดีรนาไซชีเรวิเวสไซดีเรน่าอุดรายุนชีเร ไอ้ที่สิ่งนี้เนี่ยเสียงบีรับเชื่อแล้วเรื่องเวรนาอุปาทานี่เนี่ยเจสุบิวโรนุสุเรฆาจาระเอร่าจาระอุปาเนียดีอัตติเนี่ยเจสุบิวเรลุติลุบยอร์คนนั้นจูรูเชื่อแล้วเราไม่เข้าใจอุปาเนียดีอัตติลุติลุบยอร์นะเรลุบยอร์ถ้าเป็นสัตว์ว่าเราไปมาติลุบยอร์แต่ข้ามโนดว่าเราสุเรไม่จบมโนดว่าเราไปมาสโลชี มโนตัณฑ์พัฒนาสุราชีเลยมโนตัณฑ์พัฒนาสุราใส่เนี่ยดูรู้ว่าพิเศษพัฒนาดีเอริพัฒนาเลยก็ตัวเนี่ยดูรู้ว่าพิเศษวิเวสัยดีมาชีเลยเวรนาเลยถ้าอย่างนี้พิจารณาบ่เลยเอริวิเวสัยเนี่ยมโนตัณฑ์พัฒนาการนี้วิโรสัญญาวิเวสัยเนี่ยดูรู้ว่าพิเศษอะไร เวรนาโกปัตติเนจิสุปิโรสุคนนั้นเบียวเรศิตาเสียมโยเบตาฮาซาตาอินยาเมญญาเนตยาวิปากาอาหาระตัมเบยุดาอธิอวิกตาที่ชีวิตสิเนเวจิสุปิโรเอลุทุลุเบียวเรตามโนดวาระไปมาแต่การสวดสุปริตรีสิกเลมาชีเรพัตตา ga อริปริตรีสิกเลมาชีเรเวรนาโกปัตติเนจิสุปิโรสุที่เสียมโยเบ ปวินไซมาชีเดวพัตตาภวินไซมาชีเดวีรนาโกปัตติเนเจสุปิโรสุที่เชื่อมโยเวสุดิไซมาชีเดพัตตาภวินไซมาชีเดวีรนาโกเจสุปิโรอะไรเวที่เชื่อมโยเวเหรอชีวิตสิเนเวเจสุปิโรเอริมาวิโตริเมมาทุสานาตะคุระปาลาเปียวทาราตะคุปาลาไอ้มโนดวาระมา มโนดวาระเวสันสัยเนี่ยเช่นด้วยอะไรพัฒนาก็ต่อมโนดวาระเวสันสัยเนี่ยเช่นด้วยอะไรพัฒนาก็ที่มโนดวาระมาชีเดดรายโยไอ้ดรายโยเนี่ยดูรู้ว่าเช่นอะไรเวรนาโกอุปาเนียดัตติเนี่ยเจสุบิวเรศุเรศกาลีเด็กคุปาละพอเราทุสันเนี่ยลบยาวเราสโลชิอะคุปยอนีรายเด็กะ วิเวสัยดีเวปยอรามยาเลยพระเจ้าทรงบอกมามโนดวาระวิสันสุราวิเวสัยมหภูวิเวสัยมหภูเพเนอ๋อกริยาสัยเอริกริยาสัยเนี่ยเช่นอะไรพันนากาตรายองสุเรวิเวสัยเนี่ยเช่นบิดาเช่นอะไรเวรนาโกปัทภัณฑ์เป็นสิ่งเนี่ยเป็นลูกเจสุบิวราโรนุสุรตัวอุปาเนียดัตติเนี่ยเจสุบิวเรลุ ที่เราเยี่ยดอะไรเอเรนเราเยี่ยดอะไรบาบิโลนที่เราเยี่ยดอะไรเราสอบปีสี่ใบมาสโลชินอ่ะใบคนน่ะใบใครไล่ด่าบ่เจ้าเดียใบเนี่ยจูเดียใบเจ้าเดียใบจ้ารอคนนั้นก็วิเวสัยดามกาวูเรตชาเจ้าเดียรีบาอยู่ในเนสุเรจูซาเจเนที่มโนราเราสังโอเทปีเราเปล่าละถ้าโอ เส้นด้านสี่อันนี้จะคือเปล่าละบ่เนาะที่ตัววัดเดียร์เด็กอ่ะวิ่งมาอู้มาเต็มบุบุสโลชินน่าเลวอย่ะมาดามาเข้นเนี่ยบ่เนาะแล้วน่าเลวอย่ะเข้นเนี่ยตัวเราเนื้อสัตว์ใหญ่ๆยานอจิโกอายุยืนบีโร่จีนอยู่ในเนี่ยบริษัทบุบังก์เลยเข้นเข้นเลยทุกเข้นเข้นเลยบริษัทบุบังก์ก็ทับบีโร่เล่นเนี่ยอ๋อปัจจุบันนี้เนี่ยเส้นยันต้องได้สุดละล่องล่องเข้นเข้นเลย อารมณ์แค่แค่เรื่องว่าเดียร์เรื่องที่เราเชื่อเรื่องหัวใจเรื่องเนื้อสัตว์ใหญ่เนื้อหนูจีฮะเอ็มดามาจีมาบาวีเรื่องลูกสบีโร่พยายามเนื้อหนูเรื่องอายุยืนบีโร่จีนอยู่ในมาเรื่องแต่จะบอกลูกเดียร์เช็คเห็นตัวเราเป็นไปได้บ่หนูดีเพราะเรื่องเนื้อสัตว์ก็ตัดวารีดีวยาแค่แค่เรื่องแค่แค่เรื่องมาไปได้สัตว์บ้าสุราเลยเอ็มดามาเลวุแค่เด็ดในบ้านสุราเลยเอ็มดามาเลวุแค่เด็ดแต่เราแค่แค่เรื่องเดียร์เรื่อง
Kama gong ayo ni piyo ba ni jare. Tatuari gu shim jan lu shen no nale ma maho bu. Daja mu tiya hoi ngabia ve pe ma ma ve lu. Sure si a chan pa phu lao. Khe khe de parisa tu bo ba gong. Patani shen piyan biro dwe pe lai de ka. Khe da re po biro khe twa ra. No? Ere lu khe twa vi me lu. Yasa piya ye nyan ho ji gu. Ta an do o chi nu wan da biro. Piya gu. A yin a re po biro. Lisa chinyo la biro. A day bay si si, tua wa diario, quacha sepia, bi hoja nine. Yes of yadakin, kuromyaya, a dinyanoha, madama chima babi, hello. Ayomi, piago, ayom yuga. Praisa the mobago, botani chin, lila, don't let chin losure. Nale wo kakere, didwa wa diario, josa biro. Nale on, ato nanya vase gondadi. Kem mít đa bù yào. Tất đa vá miá sva. Thí yán quá. Chán na já vá zi. Tất đa vá miá sva. Thí yán quá. Chán na já vá zi. Mít đa yi chán. Tông gá chán. Nhiên gia ba di, Nhiên gia ba di, Vị đa di chăng, Tông gia chăng, Nhiên gia ba di, Nhiên gia ba di, Tây si chăng ma, Tây chăng na, Luya san da bi ba di, Tây si chăng ma, Tây chăng na. Tuya sanda bhivase. Dhammodaram bhivaitava na vidadavi tabu hada. Asaramara didi bhavo nevanam yandu taro. Dhammodaram lovadota bhavase do kimpyauchi tiyasego. Bhivaitava vanta shimpya taujaya na jaya gondoja. Vidadavi pusa nyanaukileta seda uhudamyarudhi. Tavueta bhenja bedwin jimatina gedu kinsen luimpyo bhimiyao om bhebhyao akondi. Hondu sensimadvi pshetya vase gondari. Asara mara ujjen le kwa na jen le kinti jen le shintado. Titiva ungileta uubukhaten kinyinya se pshetado. Nevana nevan huko imyurodu. Taro deya chikhen sekao vinyā durozim yadu di. Jandu parami asinzim yinem yinwe. Malim bonde sayao do muja vase gondati.